fan ရင်းကို KT Brand ဂျိုစီဆေလို့လိုက်ပါတယ်။ KT fan ရင်းဟာ Fate Doctor နဲ့ Gladiator ပွဲကြီးစင်မှာစုံတွေ့တဲ့အခါ Fate Doctor ရဲ့မာနနဲ့စိတ်ဝင်စားမှုကိုဆက်ဆောင်ဖန်ယူလိုက်ပါတယ်။ Fate Doctor ကတော့ဒီလှပတဲ့မျိုးသမီးကြီးကိုအနိုင်ယူပြီးအဲ့ရတဲ့ခေါ်သွားနိုင်တယ်လို့ထင်ပြီးကုန်ယူနေခဲ့တာပါ။ဒါပေမဲ့တကယ်တော့နောက်ွယ်မှာအတောက်ချခံရတာက Face ပါ။သူနီဆက်ကြော်လာရဲ့အနေရဲ့အများဆုံးနဲ့စွမ်းဆောင်မှုအရှိဆုံးသွေးလူသက်သမားFace Router ဟာကွန်နယ်ရဲ့စက်ကြောင်ဒီနေ့မှာတော့ပြီးခဲ့တဲ့အပိုင်းတွေတော့တင်ဆက်ပေးခဲ့တဲ့ပယ်ရွန်ဟာကွန်နယ်ရဲ့ဇလန်းကိုဆက်ပြီးပရိသတ်တွေအလွန်သဘောကျခဲ့တဲ့အမိုက်စာအဆက်ကောင်ပယ်ရွန်ရဲ့အချစ်တော်သူ့အငယ်ကောင်ဟာကွန်နယ်အိမ်တော်ရဲ့အနာဂတ်ဧကရစ်လောင်းဖြစ်တဲ့ Face Router ရဲ့အကြောင်းကိုအသေးစိတ်တင်ဆက်ပေးတော့မှာဖြစ်ပါတယ်။သူနီရုပ်ရှင်ထဲမှာမင်းသား Austin Butler တယောက်ဆောင်ခဲ့တဲ့ Face Router ဟာအလွန်သွေးအေးပြီးစွမ်းဆောင်မှုရှိတဲ့လူသက်သမားတယောက်အဖြစ်ပရိသတ်ရင်ထဲမှာနေရာယူသွားနိုင်ခဲ့ပါတယ်။သူ့ရဲ့တကယ် comics ဝတ္ထုအကြောင်းရင်းစစ်မှန်တွေပင်နီဂျစ်စရက်တွေရဲ့လှုပ်ဝက်ချက်တွေနဲ့သူ့လေးကိုလောက်ကြံဖို့စူးစမ်းခဲ့တဲ့အဖြစ်အပျက်တွေကိုအသေးစိတ်တင်ဆက်ပေးတော့မှာဖြစ်ပါတယ်။ပထမဆုံးအနေနဲ့သူ့ရဲ့မူလအစနဲ့ Paul Ultra Drift နဲ့ဘယ်လိုဆန့်ကျင်ဘက်ဖြစ်နေလဲဆိုတာကိုအရင်ဆုံးသူ့ဆွကြည့်လိုက်အောင်အားလုံးမင်္ဂလာပါ။ကြိုက်တဲ့ channel podcast စီစဉ်နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရကောက်ပါ။ဖန်သီးရှင်နဲ့ဟာကွန်နယ်ရဲ့အိမ်ရှိမင်းသား Fate Doctor ဆိုတဲ့ဇက်ကောင်ကိုနာမည်ကျော်စာရေးဆရာ Frank Herbert က1965ခုနှစ်မှာထွက်ရှိခဲ့တဲ့တူနီဝတ်ထုတ်ကြီးမှာစတင်ဖန်တီးမိတ်ဆက်ခဲ့တာဖြစ်ပါတယ်။သူဟာရက်ဆက်ကြမ်းကြုတ်တဲ့ KT Brand ဂျိုကြီးပေါ်မှာမွေးဖွားလာသူဖြစ်ပြီးပယ်ရွန်ဟာကွန်နယ်ရဲ့တေဝင်ဆက်ခံမဲ့သူနာပယ်ရွန်အဖြစ်ကြီးညာခံထားရသူပါ။သူရဲ့အကိုအရင်ကတော့တာရဲကြီးလိုတင်စားခံရတဲ့ Clock Shooter ပဲဖြစ်ပါတယ်။ဒါပေမဲ့ Fate ဟာ Raven လိုကြွက်သားတွေကိုအားကိုးတဲ့ခက်တုံတုံလူမိုက်မဟုတ်ပါဘူး။သူဟာသူ့အလေးပယ်ရွန်လိုပဲညံများတယ်ပြီးတော့တိုက်ခိုက်ရေးမှာလည်းအလွန်ကျွမ်းကျင်တဲ့သူဖြစ်ပါတယ်။ Paul Ultra D ရဲ့အမှောင်ဘက်ချမ်းပြရောက်သူနီဇလန်တစ်ခုလုံးရဲ့အလှပဆုံးအချက်ကတော့ Fate Doctor ဟာအဓိကဆက်ဆောင် Paul Ultra D ရဲ့အမှောင်ဘက်ချမ်းကျင်းမောင်ပြင်ဖြစ်နေတာပါပဲ။သူတို့နှစ်ယောက်စလုံးဟာစက်ကြောက်လာကိုနောက်ွယ်ကနေချဲ့လဲနေတဲ့အမှောင်စွမ်းရည်ရှင်မျိုးသမီးအဖွဲ့အစည်းပင်နီဂျစ်စရက်တွေရဲ့နှစ်ပေါင်းထောင်ကြီးကြာမြင့်ခဲ့တဲ့လှုပ်ဝက်မျိုးပီစာဆက်ရန်ချင်းစီမံကိန်းရဲ့နောက်ဆုံးရလဒ်တွေဖြစ်ကြပါတယ်။ပင်နီဂျစ်စရက်တွေရဲ့မူလအစီအစဉ်အဆက်အမှန်ကအာထာဒိတ်အိမ်တော်ကနေသမီးမိန်းကလေးမွေးဖွားလာဖို့နဲ့အဲ့ဒီသမီးမိန်းကလေးကိုဟာကွန်နယ်အိမ်တော်က Fate Doctor နဲ့လက်ထပ်ပေးပြီးစက်ကြောက်လာရဲ့အစွမ်းထက်ဆုံးကယ်တင်ရှင်ကွေးဆက်ဟာတာရက်ကိုမွေးဖွားဖို့ပါပဲ။ဒါပေမဲ့ပေါ်ရမေလေတီဂျက်စီကာသမီးမမွေးပဲတာယောက်ျားလေးပေါ်ကိုမွေးဖွားလိုက်တဲ့တော့အစီအစဉ်အကောင်လုံးလွဲချော်သွားခဲ့တာပါ။ Fate ဟာပေါ်နဲ့အသက်အရွယ်အဖြစ်ရွယ်သူနီးပါးဖြစ်တယ်လို့ညံရည်ညံသွေးနဲ့တိုက်ခိုက်ရေးစွမ်းရည်မှာလည်းပေါ်နဲ့ကွက်တိတူညီနေပါလေ။ကွာခြားသွားတာတခုကပေါ်ဟာလူသားဆန်မှုနဲ့မေတ္တာတရားကိုအခြေခံပြီးကြီးပြင်းလာတဲ့သူဖြစ်ပေမဲ့ Fate ကတော့တနာကျင်တာမှုလုံးဝကင်းမဲ့တဲ့ KT Brand ဂျိုရဲ့အစိတ်အတောက်တွေကြားမှာကြီးပြင်းလာရတဲ့မိစ္ဆာပေါ် Ultra ဒိတ်တယောက်လိုဖြစ်နေတာပါပဲ။ KT Brand ဂျိုရဲ့ Gladiator သွေးထက်တန်ယူပွဲများ Fate Doctor ရဲ့ဆရာကြီးလက္ခဏာကိုအရှင်းလင်းဆုံးမြင်ရတဲ့ပြကွက်ကတော့ KT Brand ဂျိုပေါ်ကအေယာမအားကစားကွင်းကြီးထဲမှာကျင်းပတဲ့ Gladiator သွေးထက်တန်ယူတိုက်ပွဲတွေပါပဲ။ Fate Doctor ဟာပြည်သူတွေရဲ့ချစ်ခင်လေးစားမှုကိုရဖို့အတွက်ဒီလိုတိုက်ပွဲတွေခဏခဏဝင်နှွှဲလေးရှိပါတယ်။သူ့လေးပယ်တော့လည်းပြိုင်ဘက်တွေကိုမူရစေးတွေတိုက်ထားတာတိုင်ကာတွေကိုဖျက်ဆီးထားတာမျိုးတွေလုပ်ပြီး Fate Doctor ကိုနိုင်အောင်ကြိုတင်စီစဉ်ပေးထားတတ်ပါတယ်။ဒါပေမဲ့ Fate ဟာအဲ့လိုကြိုတင်စီစဉ်ထားတာကိုတိတ်မကြိုက်ပါဘူး။သူဟာတကယ်အနေနဲ့အစစ်မှန်နဲ့ရင်ဆိုင်ရတာကိုပို့ပြီးသဘောကျတဲ့သူပါတခါလေမှာပယ်တော့ရဲ့လှုပ်ဝက်အစီအစဉ်တွေကိုသူကိုယ်တိုင်ပြန်လဲချိုးဖျက်ပြီးအစိတ်လူထားတဲ့ဓာတ်တွေကိုတောင်းကပြိုင်ဘက်ကိုအစွမ်းပြတက်ဖြတ်လေးရှိပါတယ်ကွင်းထဲမှာရှိတဲ့ပြည်သူတွေအားလုံးက Fate Doctor ဓာတ်ရိုက်ကစားတာကိုကြည့်ပြီး YouTube မတက်အားပေးကြပါတယ်သူဟာတိုးထက်တန်ရုံမှုတွေကိုအနုပညာတစ်ခုလိုခန်းစားတတ်တဲ့ရက်ဆက်ပြီးစွမ်းဆောင်မှုအလွန်ရှိတဲ့စက်ကောင်တစ်ယောက်ဖြစ်ပါတယ်အာနာကိုမမောလုံးတဲ့ Fate Doctor ဟာသူ့လေးအရင်ဖြစ်တဲ့ပယ်တော်ဟာကွန်နယ်ကြီးကိုဘယ်လိုမျိုးအစိုက်ခတ်ပြီးလောက်ကြံဖို့စူးစမ်းခဲ့တာလဲပယ်တော်ရောသူ့ရဲ့သူလေးရဲ့လောက်ကြံမှုကိုတီးသွားတဲ့အခါအပြစ်မပေးဘဲဘယ်လိုညံစင်ပြီးပြန်လဲအတုံးချသွားတာလဲပြီးတော့ Penny Jessereမေတော်ကြီးတွေက Fate Doctor ရဲ့အဖို့တံမျိုးပြီးစားကိုရယူဖို့တော့ Lady Fan ရင်းဆိုတဲ့မျိုးသမီးကိုတောင်းပြီးဘယ်လိုလှုပ်ဝက်ကြံစီခဲ့လဲဆိုတဲ့အလွန်စိတ်ဝင်စားဖို့ကောင်းတဲ့နန်းသွင်းဇလန်းကိုအသေးစိတ်ဆက်လက်တင်ဆက်ပေးပါမယ်။ဦးလေးဖြစ်သူဟာလောက်ကြံချင်း Fate Doctor ဟာပယ်ရွန်အချစ်တော်သူဖြစ်ပေမဲ့ဟာကွန်နယ်ရဲ့သွေးထဲကတစ္ဆာစောက်သိမှုဆိုတာမရှိပါဘူး။ Fate Doctor ဟာပယ်ရွန်တင်မဲ့အချိန်ကိုထိုင်ဆောင်နေနိုင်တော့ပါဘူး။သူဟာအာနာကိုအခုချက်ချင်းလိုချင်နေတာပါ။ဒါကြောင့် Fate ဟာပယ်ရွန်ကြီးကိုတတ်ဖို့အလွန်ကောက်ကြီးတဲ့နီလန်တစ်ခုကိုတုံးပါတယ်။သူဟာပယ်ရွန်အမြဲတမ်းခေါ်ယူအိတ်ဆက်တတ်တဲ့ကျုံကောင်လေးတယောက်ရဲ့ပေါင်ထဲမှာအလွန်ပြင်းထန်တဲ့အစိတ်အက်တစ်ချောင်းကိုလှုပ်ဝက်ထက်သွင်းထားလိုက်ပါတယ်။ပယ်ရွန်အဲ့ဒီကျုံကောင်လေးနဲ့သူရှိနေတဲ့အချိန်အက်ကပယ်ရွန်ခန္ဓာကိုစိုက်ဝင်ပြီးတိတ်ဆုံးတော့အောင်ကြံစီထားတာပါဒါပေမဲ့ပယ်ရွန်ဆိုတာညံကြီးရှင်အေယာမပိတ်ငူကြီးပါသူဟာအများနဲ့တတိဝိရိယကြီးမားတဲ့သူဖြစ်တဲ့အတွက်အဲ့ဒီအစိုက်အက်ကိုအချိန်မီတတိထားမိသွားပြီးတေဘေးကနေလွတ်မြောက်သွားပါတယ်ပယ်ရွန်ဟာဒီလောက်ကြံမှုရဲ့နောက်ကတရခန့်တခြားသူမဟုတ်ဘူးသူ့ရဲ့သူတော်မောင် Fate Doctor ဆိုတာချက်ချင်းသိရှိသွားပါတော့တယ်ပယ်ရွန်ရဲ့လှက်ကွက်နဲ့သွေးအေးသောတုန်တင်မှုတာမန်ဆိုရင်ကိုယ့်ကိုတတ်ဖို့ကြိုးစားတဲ့သူချက်ချင်းပြန်တက်ပြစ်မှာပါဒါပေမဲ့ပယ်ရွန်ရဲ့တောက်ပြန်ပေါ်ကအလွန်ထူးခြားပါတယ်ပယ်ရွန်ဟာ Fate ကိုမတက်တဲ့အပြင် Fate ရဲ့လောက်ကြံမှုကိုတိတ်တဆိတ်ချီးကျူးလိုက်ပါသေးတယ်ဘာလို့လဲဆိုတော့ Fate Doctor ဟာဒီလောက်ရက်ဆက်ပြီးကောက်ကြည့်တတ်မှသာဟာကွန်နယ်အိမ်တော်ကိုဥဆောင်နိုင်မယ်အုတ်ချောက်ကောင်းတဲ့လူတယောက်ဖြစ်လာမယ်လို့ပယ်ရွန်ကယုံကြည်တယ်လို့ပါဒါပေမဲ့သူ့ကိုဘယ်သူမှအာခံလို့မရဘူးဆိုတာကိုပြသဖို့အတွက်တော့ပယ်ရွန်ဟာသွေးတဲ့သင်္ကန်းစာတစ်ခုပေးပါတယ်ပယ်ရွန်ဟာ Fate Doctor ကိုခေါ်ပြီး Fate Doctor ရဲ့အားနည်းချက်ဖြစ်တဲ့သူ့ရဲ့လူယုံကြုံကောင်းဆောင်တွေကိုရရဆက်ဆက်ညှဉ်းပန်းနှိပ်စက်ပြပြီးချိန်ချောက်ပါတော့တယ်မင်းဟာအုတ်ချောက်သူဖြစ်လာမှာပါဒါပေမဲ့ငါတိုက်ရှင်တွေငါ့ကိုဘယ်တော့မှထပ်ပြီးမလုပ်ကြံပါနဲ့မင်းလို့ချင်တဲ့အာနာတွေအကုန်လုံးကိုအချိန်တန်ငါကိုယ်တိုင်ပေးမှာမဟုတ်စိတ်ရှိရှိထားပါလို့ပယ်ရွန်ဟာ Fate Doctor ကိုအသေးချာတုံတင်ဆုံးမလိုက်ပါတယ်ဒီအဖြစ်ပြကြောင့် Fate Doctor ဟာသူ့လေးကိုပို့ပြီးကြောက်ရွံ့သွားသလိုအစိတ်အတောင်ပြင်းထန်နေတဲ့ပတ်သက်မှုကြီးဟာလည်းပို့ပြီးနဲ့ရှိုက်သွားပါတော့တယ်
Lady Fan နဲ့မျိုးပီစာခိုးယူခြင်းတစ်ချိန်တည်းမှာပဲဆက်ကြောက်လာကိုနောက်ွယ်ရနေကြိုးကန်နေတဲ့ Bini Jess ရဲ့မဲတော်ကြီးတွေဟာအကြီးကျယ်စိုးရိမ်စိတ်ပူနေကြပါတယ်။ပေါ်အာထရာတေးဟာတဲကန်ဒရာထဲမှာတေဆုံးသွားပြီလို့သူတို့ထင်ထားတဲ့အတွက်သူတို့နှစ်ပေါင်းထောင်ချီကြာခဲ့တဲ့မျိုးပီစာဆက်ရန်ချင်းစီမံကိန်းကြီးပျက်စီးသွားမှာကိုကြောက်နေကြတာပါ။ဒါကြောင့်သူတို့ဟာကြံရှိနေတဲ့နောက်ဆုံးမျိုးပီစာပိုင်ရှင်ဟာကိုနယ်တွေးကြောဖြစ်တဲ့ဖေးတော်သားစီကနေမျိုးပီစာကိုအမြန်ခိုးယူပြီးတော့လှုပ်အပ်အစီအစဉ်ချပါတော့တယ်။ဒီတာဝန်ထမ်းဆောင်ဖို့တော့အလွန်လှပပြီးဆွမ်းဆောင်မှုရှိတဲ့ Bini Jess ရဲ့အမျိုးသမီး Lady Fan ကို Kitty Bryan ဂျိုစီဆေလွတ်လိုက်ပါတယ်။ Lady Fan ဟာဖေးတော်သားနဲ့ Gladiator ပွဲကြီးစဉ်မှာစုံတွေ့တဲ့အခါဖေးတော်သားရဲ့မာနနဲ့စိတ်ဝင်စားမှုကိုစွမ်းဆောင်ဖန်ယူလိုက်ပါတယ်။ဖေးတော်သားကတော့ဒီလှပတဲ့အမျိုးသမီးကြီးကိုအနိုင်ယူပြီးအဲ့ရတဲ့ခေါ်သွားနိုင်တယ်လို့ထင်ပြီးကုန်ယူနေခဲ့တာပါ။ဒါပေမဲ့တကယ်တမ်းနောက်ွယ်မှာတောင်းချခံရတာက Face ပါ။ Lady Fan ဟာ Face နဲ့အတူနေထိုင်ပြီးတဲ့နောက်မှာ Face ကိုအောင်မြင်စွာရရှိသွားခဲ့ပါတယ်။ဖေးတော်သားလုံးဝမတိလိုက်တဲ့အချိန်မှာပဲ Bini Jess တွေဟာသူတို့လိုချင်တဲ့အဖို့တန်ဟာကွန်နယ်မျိုးပီစကိုအောင်မြင်စွာခိုးယူနိုင်ခဲ့ပြီးအကယ်၍ပေါ်တာတကယ်တည်သွားခဲ့ရင်အစားထိုးဖို့တော့မျိုးဆက်တစ်ခုကိုလှုပ်ဝက်ဖန်တီးလိုက်နိုင်တာပဲဖြစ်ပါတယ်။ Kitty Bryan နဲ့အာရာဂက်ဂျိုကြီးစီကိုရွှေ့ပြောင်းလာမဲ့ဖေးတော်သားရဲ့ဆလန်ရောက်လာပါပြီ။သူရဲ့အကိုဖြစ်သူတာရဲကြီးရာဘိုင်ရဲ့အောက်ချုပ်မှုအကြီးကျယ်ကြာရှုံးသွားတဲ့အခါဖေးဟာအာရာဂက်ကိုဘလိုကယ်တင်ရှင်ပုံစံမျိုးနဲ့ဝင်ရောက်လာဖို့ပြင်ဆင်ခဲ့တာလေ။ပြီးတော့တဲရန်ဒရာထက်ကနေတော်လိုင်းရေးလုပ်နေတဲ့ Freeman တွေရဲ့ခေါင်းဆောင်မွန်တဲဟာသူထင်ထားသလိုတာမန်လူရိုင်းနေမဟုတ်ပဲသူရဲ့အကြီးမားဆုံးရန်သူတော်ပေါ်အာထရာဒိတ်ဖြစ်နေတဲ့အခါသူတို့နှစ်ယောက်ရဲ့တမိုင်းဝင်ထိတ်တိုက်တွေ့ဆုံမှုကြီးဘလိုနီးကပ်လာပြီးလဲဆိုတာကိုအသေးစိတ်တင်ဆက်ပေးပါမယ်။ Clausura Ban ရဲ့ကြာဆုံးခံအာရာဂက်ဂျိုကြီးကိုအောက်ချုပ်နေတဲ့ဖေးရဲ့အကို Clausura Ban ဟာအကြမ်းဖက်မှုကိုတော်ဝင် Freeman ကိုအသေးလဲဖိနှိပ်ခဲ့ပါတယ်။ဒါပေမဲ့ Raban မသိခဲ့တာကအဲ့ဒီ Freeman ကိုဥဆောင်နေတာတေပြီးလို့ထင်ထားတဲ့ပေါ်အာထရာဒိတ်ဖြစ်နေတာပါပဲ။ပေါ်နဲ့ Freeman တပ်ဖွဲ့ဟာကွန်နယ်ရဲ့အသက်သွေးကြောဖြစ်တဲ့စပိုက်တူဖော်ရေးစက်ရုံတွေကိုနှစ်စဉ်ရက်ဆက်ဝေရောက်ဖျက်ဆီးကြပါတယ်။အကျိုးဆက်အနေနဲ့အာရာဂက်ကနေစပိုက်ထွက်ရှိမှုဟာအကြီးအကျယ်ကျဆင်းသွားပြီး Clausura Ban ဟာအခြေအနေကိုလုံးဝမထိန်းချုပ်နိုင်တော့ပါဘူး။ဒီအခြေအနေကိုအဝေးကနေစောင့်ကြည့်နေတဲ့ပယ်ရွန်ဟာကွန်နယ်ကတော့စိတ်ထဲကနေပြုံးနေခဲ့ပါတယ်။ပယ်ရွန်ဟာရာဘန်စီကိုစစ်ကူလည်းမပို့ပေးသလိုပတ်စံလည်းထပ်မပေးတော့ပဲ Clausura Ban ကိုလုံးဝကြာရှောင်းသွားအောင်တမင်တကာပစ်ထားလိုက်တာပါ။ဘာလို့လဲဆိုရင်သူ့ရဲ့အချစ်တော်ငယ်ကောင်ဖြစ်တဲ့ဖေးတော်သားကိုပွေးထုတ်ဖို့အကောင်းဆုံးအချိန်ရောက်လာပြီးလို့သူကတွက်ချက်ထားလို့ပါပဲ။အာရာဂက်ရဲ့ကယ်တင်ရှင်ဖေးတော်သားပယ်ရွန်ဟာဖေးတော်သားကိုခေါ်ပြီးသူ့ရဲ့အေမမဟာဗျူဟာကြီးကိုဖွင့်ချပြလိုက်ပါတယ်။ရာဘန်ရဲ့ရက်စက်မှုတွေကြောင့်အာရာဂက်ရဲ့ပြည်သူတွေဟာငရေကြတယ်လို့ခံစားနေရပြီးဟာကွန်နယ်ကိုအသေးလဲမုန်းတီးနေကြပါပြီ။အဲဒီလိုအချိန်မျိုးမှာဖေးတော်သားဟာရာဘန်ကိုယာတူကနေဖြုတ်ချပြီးခေါင်းဆောင်တဲ့အနေနဲ့အာရာဂက်ကိုတော့ရောက်အောက်ချောက်ရမှာပါ။ပြည်သူတွေဟာဖေးတော်သားကိုတွေးတဲ့အခါသူတို့ဒုက္ခသွင်းနေစေတင်ပေးမဲ့ကယ်တင်ရှင်ကြီးဟီးရိုအဖြစ်ဝိုင်းဝန်းကိုးကွယ်ကြပါလိမ့်မယ်။ဒီအစီအစဉ်သာအောင်မြင်သွားရင်ဖေးဟာအာရာဂက်ဂျိုကြီးတစ်ခုလောက်ရဲ့ထောက်ခံမှုကိုအလွယ်တကူရရှိသွားမှာဖြစ်တယ်လို့ဆက်ကြော်လာတစ်ခုလောက်ရဲ့အရေးကြီးဆုံးစပိုက်တွက်ရှိမှုကိုလောကထိန်းချုပ်နိုင်သွားမှာပါ။ဒါဟာအေဂရစ်ဖင်ကြီးရဲ့သမီးတော်မင်းသမီးအီရူလာနဲ့ဖေးတော်သားတို့ကိုလက်ထပ်ပေးဖို့တော့အကောင်းဆုံးခြေလှမ်းတစ်ခုဖြစ်ပြီးဖေးတော်သားကိုဆက်ကြော်လာရဲ့အေဂရစ်ပလင်ပေါ်တင်ပေးမဲ့အမိုက်စားမဟာဗျူဟာကြီးပဲဖြစ်ပါတယ်။ကျင်းမုံပြင်လို့တွေးဆုံခြင်းဖေးတော်သားဟာအာရာဂက်ကိုတွားဖို့ပြင်ဆင်နေချိန်မှာသူလောကထင်မှတ်မထားတဲ့ကြီးမားဆုံးချိန်ချောင်းမှုတစ်ခုကတဲကန်ဒရာအထက်မှာအသေးဆောက်ကြနေပါတယ်။ဖေးဟာ Freeman ရဲ့ခေါင်းဆောင်မူဒဲဆိုတာတာမန်တော်လေးသမားတယောက်လိုပဲထင်ထားခဲ့ပါတယ်။ဒါပေမဲ့တကယ်တမ်းမှာသူတို့နှစ်ယောက်ဟာအကျွေးစစ်တစ်စစ်ရဲ့ခေါင်းနဲ့ပန်းလိုပါပဲ။ Bini Jess တွေရဲ့မျိုးပိစားစီမံကိန်းတွေထွက်ပေါ်လာတဲ့အလင်းနဲ့အမောင်ပြရောက်နှစ်ခုဟာမလွဲမသွေထိတ်တိုက်တွေ့ဆုံရတော့မယ့်အချိန်ရောက်လာပါတယ်။ဖေးဟာ Kitty Bryan မှာ Gladiator ပွဲဆင်သွားပြီးတွေးဆန်လူသက်သမားဖြစ်နေချိန်မှာပေါ်ကတော့တဲကန်ဒရာရဲ့အပြင်းထန်ဆုံးစမ်းသပ်မှုတွေကိုကြော်ဖြတ်ပြီးအနာဂတ်ကိုကြိုမြင်နိုင်တဲ့ Quizet Hatteret အဖြစ်အပြည့်အဝပြောင်းလဲနေခဲ့ပါပြီ။သူတို့နှစ်ယောက်ရဲ့နောက်ဆုံးတွေ့ဆုံမှုဟာဆက်ကြော်လာတစ်ခုလုံးရဲ့ကံကြမ္မာကိုအဆုံးဖြတ်ပေးမဲ့တမိုင်းဝင်အခိုက်အတန့်ကြီးဖြစ်နီးကပ်လာပါတယ်။ပေါ်အချွာတီးရဲ့တပ်ဖွဲ့ကအာရာဂက်မြို့တော်ကြီးကိုအလုံးနဲ့ရင်သိမ်းပိုက်လိုက်တဲ့အချိန်အေဂရစ်ဖင်ကြီးရဲ့ရှင်းမောက်မှာတင်ပေါ်နဲ့ဖေးတော်သားတို့နှစ်ယောက်တက်ကြော်လာရဲ့အရှင်သခင်နေရာတော့တမိုင်းဝင်သားချင်းရှင်ခုတ်ကြမဲ့နောက်ဆုံးဘလူပွဲအကြောင်းတွေကိုအပြည့်စုံနီးကောင်းချော့အနေနဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်။မောင်တိုင်းရဲ့အစနဲ့ဟာကွန်နယ်တို့ပြိုလဲခြင်းဖေးတော်သားရဲ့အစီအစဉ်အားလုံးဟာအာရာဂက်မြို့တော်ကိုအေဂရစ်ဖင်ကြီးရောက်လာတဲ့အချိန်မှာအကြီးကျယ်ပျက်စီးသွားပါတော့တယ်။ပေါ်အချွာတီးဦးဆောင်တဲ့ Freeman တပ်ဖွဲ့ကြီးဟာအေယာမတဲဖို့ကောင်ကြီးတွေကိုစီးနှင်းပြီးမြို့တော်ကိုအလုံးရင်ဝင်ရောက်တိုက်ခိုက်ကြပါတယ်။ဆက်ကြော်လာရဲ့အကြောက်အဆောင်အေဂရစ်နဲ့စာသူကာတပ်ဖွဲ့တွေတောင် Freeman တွေကိုမရှင်နိုင်ပဲအသေးလဲရှောင်းနိုင်သွားကြပါတယ်။အဲ့ဒီဗရန်မတာအခြေအနေကြီးထဲမှာပဲဖေးရဲ့ဦးလေးဖြစ်သူပယ်ရွန်ဟာကွန်နယ်ကြီးဟာပေါ်ရဲ့ညီမလေးအယ်လီယာရဲ့အစိုက်အပ်နဲ့လောက်ကျန်ခံလိုက်ရပြီးတိတ်ဆုံးသွားပါတယ်။ပယ်ရွန်ကြီးတယောက်တိတ်ဆုံးသွားတဲ့တော့အခုဆိုရင်အားကြီးမားတဲ့ဟာကွန်နယ်အိမ်တော်ကြီးတစ်ခုလုံးကိုစားပြုဖို့ဖေးတော်သားတယောက်ထဲတာအသက်ရှင်နေတဲ့ကြံရက်ပါတော့တယ်။တမိုင်းဝင်သားချင်းရှင်ခုတ်ပွဲပေါ်အာထရာတေးဟာအေဂရစ်ဖင်ကြီးရဲ့ရှင်းမောက်ကိုရောက်လာပြီးအေဂရစ်ပလင်ကိုတောင်းဆိုပါတော့တယ်။အဲ့ဒီအချိန်မှာအေဂရစ်ရဲ့ကိုယ်ဆက်လက်အနေနဲ့ရောဟာကွန်နယ်တွေရဲ့နောက်ဆုံးလက်စားချေမှုအနေနဲ့ပါဖေးတော်သားဟာပေါ်နဲ့သားချင်းရှင်ခုတ်ဖို့ကန်လီမျိုးနယ်စုနှစ်ခုကြားတရဝင်တင်မင်းသမန်တိုက်ပွဲဆင်ခေါ်လိုက်ပါတယ်။ဒီတိုက်ပွဲဟာတာမန်တိုက်ပွဲမဟုတ်ပါဘူး။ Bini Jess တွေရဲ့မျိုးပိစစီမံကိန်းကနေထွက်ပေါ်လာတဲ့အလင်းနဲ့အမောင် Quizet Hatteret လောင်းနှစ်ယောက်ရဲ့ဆက်ကြော်လာကံကြမ္မာကိုအဆုံးဖြတ်ပေးမဲ့တိုက်ပွဲကြီးပါ။ဖေးဟာ Gladiator ကွင်းထဲမှာပြိုင်ပတ်ကင်းဖြစ်တယ်လို့ပေါ်ကလည်းတဲကန်ဒရာထဲမှာအပြင်းထန်ဆောင်လေ့ကျင့်မှုကိုရရှိထားတဲ့သူပါ။သူတို့နှစ်ယောက်ရဲ့ဓာတ်ရိုက်ကစားမှုဟာအလုံးလိမ်မြန်ပြီးအကြိတ်နဲ့ရှိလုံးလှပါတယ်။ကြည့်ရှုသူတွေအားလုံးဟာတိုက်
ရှုမှားမသက်စောင့်ကြည့်နေကြရပါတယ်ကောက်ကြည့်တော့အစိုက်အပ်နဲ့ဖွေရဲ့အကြဆုံးခံဖွေတော်သားရဲ့အကြီးမားဆုံးအားနည်းချက်ဟာရိုးသားစွာမတိုက်ကတ်တက်ချင်းပါပဲတိုက်ပွဲအချိန်မြင့်လာတဲ့အချိန်မှာဖွေဟာသူ့ရဲ့ပေါင်ကပတ်မှာလှုပ်ဝက်တက်ဆင်ထားတဲ့အစိုက်လူထားတဲ့အချုံတွေကိုထောက်တုံဖို့စ조사ပါတယ်ဖွေရဲ့ရွယ်ချက်ကပေါ်နဲ့အနီးကလုံးထွေးနေတဲ့အချိန်မှာအဲ့ဒီအစိုက်အပ်နဲ့ပေါ်ကိုခိုးပြီးထိုးတက်ဖို့ပါဒီကောက်ကြည့်ရဲ့နီးလန်းကိုတောင်းပြီးသူဟာအမြဲတမ်းနိုင်ယူလာခဲ့တာပါဒါပေမဲ့သူလုံးဝမသိတာကပေါ်ဟာအနာဂတ်ကိုကြိုမြင်နိုင်စွာရှိတယ်လို့ပီနီဂျက်ဆွဲရဲ့ခန္ဓာကိုလှုပ်ရှားမှုကိုအတိအကျဖတ်တတ်တဲ့ပညာရဲ့ကိုအကျွမ်းမဲ့တက်မြောက်ထားတယ်ဆိုတာပါပဲဖွေကအစိုက်အပ်နဲ့ထိုးမဲ့စကားပိုင်းလေးမှာတင်ပေါ်ဟာအတိအကျရှောင်သိမ်းလိုက်ပြီးပေါ်ရဲ့သားဟာဖွေရဲ့မေရောအောက်ကနေအောင်းနောက်ထဲထိတက်တက်ဆိုင်ဝင်သွားပါတော့တယ်ဖွေတော်သားဟာဘာမှတော့ပြန်မပြောလိုက်နိုင်ပဲပေါ်ရဲ့ခြေရင်မှာပွဲချင်းပြီးတိတ်ဆုံသွားခဲ့ရပါတယ်ဒီတိတ်ဆုံမှုနဲ့သူရက်ဆက်ကြမ်းကြောက်တဲ့ဟာကွန်နယ်မျိုးဆက်ကြီးဟာတရဝံအဖြစ်လုံးဝအဆုံးသတ်ပြိုလဲသွားခဲ့ရပါတယ်ဒီကုန်းချုံအနေနဲ့တုံးတက်ရရင်ဖွေတော်သားဟာကွန်နယ်ဆိုတာတူနီဇလန်မှာအလွန်ဆန်းဆောင်မှုရှိတဲ့ပြည်လိန်တယောက်ပါသူဟာညံကောင်းတယ်တိုက်ရိုက်ခိုက်ရိုက်ကောင်းတယ်အာနာတော့ပေါင်းဆိုလောက်ရဲတဲ့သူပါဒါပေမဲ့သူ့ရဲ့အကြီးမားဆုံးပြဿနာကဘယ်ရွန်ကြီးရဲ့အစိတ်တော့ပြင်းထန်နေတဲ့အရေးအောက်မှာကြီးပြင်းခဲ့ရတာပါပဲသူဟာအရေးရာအလုံးကိုကောက်ကြည့်တဲ့နီလန်းတွေနဲ့ပဲအနိုင်ယူရတယ်လို့ယုံကြည်ခဲ့ပါတယ်ပေါ်အချွာတိလိုမုံမြတ်တဲ့ရွယ်ချက်နဲ့ကိုကြီးတရားကိုအခြေခံပြီးတိုက်ခတ်တဲ့လူမျိုးနဲ့တွေ့တဲ့အခါဖွေတော်သားရဲ့ကောက်ကျင်းမှုတွေဟာသူ့အတူပြန်တက်ဖြတ်တဲ့ထောင်ချောက်အဖြစ်သာအဆုံးသတ်သွားခဲ့ရတာဖြစ်ပါတယ်လောကမှာဖျက်လန်းကနေရှောက်ပြီးလဲစားအနိုင်ယူတတ်တဲ့သူတွေဟာခဏတာတော့အောင်ပွဲခံနိုင်ပါလိမ့်မယ်ဒါပေမဲ့စစ်မှန်တဲ့ခွာနဲ့မှန်ကန်တဲ့ရက်တီချက်ကိုပိုင်ဆိုင်ထားတဲ့သူတွေနဲ့ထိတ်တိုက်တွေ့ဆုံတဲ့အခါအဲ့ဒီလှက်ကွက်တဲ့အရာအလုံးဟာပင်ခုအိမ်တစ်ခုလိုအလဲတကူပြိုကျသွားစမြဲပါပဲကိုယ့်ရဲ့ဘဝတိုက်ပွဲတွေမှာလှက်စားမှုထက်စစ်မှန်တဲ့ခွာနဲ့ယူသားမှုရတာလက်နက်အဖြစ်အသုံးပြုနိုင်ကြပါစေအဆုံးထိနားဆင်ပေးခဲ့တဲ့တယောက်ချင်းစီတိုင်းကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်ရကောက်ပါနောက်ထပ်ပေါ့ကတ်အစီအစဉ်တက်မှာပြန်လည်ဆုံတွေ့ကြပါမယ်ဗျ